င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ25ရက်နေ့အသံလွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနှာထောင်းနိုင်ပါတယ်။ဒီမှာအားလုံးဒီနေ့သတင်းတွေတဲမှာတော့ဂရနီပြည်နယ်မဲဆဲမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းအလုံးနီးပါးကိုဒေသခံကာကွယ်ရေးတပ်နဲ့ဂရနီတပ်မတော်ပူးပေါင်းတပ်တို့ကသိမ်းပိုက်လိုက်ပါတယ်ကွန်ကရစ်မြို့အဝင်မှာတပ်ဆွဲထားတဲ့စစ်ကောင်စီလက်အောက်ခံတပ်နဲ့ KNLA ဦးဆောင်တဲ့တော်လန်ရေးပူးပေါင်းတပ်တို့အကြားတိုက်ပွဲဖြစ်စဉ်အတွင်းစစ်ကောင်စီတပ်သား9ယောက်သေဆုံးခဲ့ပါတယ်တဲ့င်းလွားတွေတဲမှာတော့ဂရနီပြည်နယ်မဲဆဲမှာရှိတဲ့လက်ကျန်စခန်းကတပ်သားတွေဂရနီတော်လန်ရေးတပ်တွေစီမှာလက်နက်ချလိုက်တဲ့အကြောင်းသတင်းပေးပို့ချက်ရှမ်းပြည်နယ်မြောက်ပိုင်းနမ်မတူမှာမြေမြုပ်မိုင်းကြောင့်အရက်သားတယောက်ဒဏ်ရာရသွားတဲ့အကြောင်းသတင်းပေးပို့ချက်နဲ့ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့ဂိတ်တွေမှာငွေမကောက်ဖို့ပြောဆိုချက်ဟာလက်တွေ့ဖြစ်နိုင်ပါမလားဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါဂရနီပြည်မဲဆဲမြို့နယ်အတွင်းရှိစစ်ကောင်စီတပ်စခန်းအလုံးနီးပါးကိုဒေသကာကွယ်ရေးတပ်နဲ့ဂရနီတပ်မတော် KA ပူးပေါင်းတပ်တို့ကသိမ်းပိုက်ပြီးမြို့နယ်တစ်ခုလုံးနီးပါးကိုထိန်းချုပ်နိုင်ခဲ့ပြီလို့သိရှိရပါတယ်။စွန်လ24ရက်နေ့မနေ့က AACUC ချုပ်ပုံမူကြီးဘုံနိုင်ကကန္တာရီတိုင်းကိုပြောပါတယ်။မနေ့ကမဲဆဲမြို့နယ်စစ်ကောင်စီတပ်လက်ကျန်စခန်းဖြစ်တဲ့နမ်ပေါင်စခန်းကနေတပ်သားတွေထွက်ပြေးပြီး KA ထံလက်နက်ချခဲ့တယ်လို့လည်းပြောပါတယ်လက်ရှိမှာမဲဆဲမြုပ်ကစစ်ကောင်စီစခန်းအလုံးနီးပါးကိုသိမ်းပိုက်ထားနိုင်တဲ့အတွက်ကြံစည်တဲ့တပ်စခန်းတစ်ခုကတပ်သားတွေဟာလည်းကြောက်လန့်ပြီးထွက်ပြေးတာဖြစ်နိုင်တယ်လို့ပုံမူကြီးဘုံနိုင်ကဆက်ပြောပါတယ်မဲဆဲမြုပ်မှာရှိတဲ့စစ်ကောင်စီရဲ့မဲဆဲမြုပ်မှာရဲစခန်းထိုင်းမြန်မာနယ်ခြားအမှတ် PP14 တပ်စခန်း PP15 မက်တနွယ်စခန်း PP16 တောင်လစခန်းတို့ကိုအခုလဆွန်လ23ရက်နေ့ကစပြီးတော်လာရေးတပ်ဖွဲ့ဖက်ကတိုက်ခိုက်သိမ်းပိုက်ထားတာဖြစ်ပါတယ်အသေးစိတ်ကိုတင်လွှာတွေမှလည်းတင်ဆက်ထားပါတယ်ကရင်ပြည်နယ်ကော့ကရိတ်မြို့မှာပြီးခဲ့တဲ့အပတ်ထဲဖြစ်ပွားခဲ့တဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ဦးဆောင်တဲ့တော်လာရေးပူပေါင်းတပ်နဲ့စစ်ကောင်စီလက်အောက်ခံတပ်တို့အကြားတိုက်ပွဲမှာတော့စစ်ကောင်စီတပ်သား9ယောက်သေဆုံးသွားပါတယ်ကော့ကရိတ်မြို့အဝင်ပလဲဖြူလူမှုကယ်ဆယ်ရေးရုံးအရှိတုတ်တံမှာတက်ဆွဲထားတဲ့စစ်ကောင်စီလက်အောက်ခံတပ်နဲ့ KNLA ဦးဆောင်တဲ့တော်လန်ရေးပူပေါင်းတပ်တို့တိုက်ပွဲဖြစ်စဉ်အတွင်းစစ်ကောင်စီတပ်သား9ယောက်သေဆုံးပြီးတော့10ယောက်ထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တော်လန်ရေးပူပေါင်းတပ်နဲ့နှိစက်သူတယောက်က KIC ကိုပြောပါရယ်တိုက်ပွဲဖြစ်စဉ်အတွင်းစစ်ကောင်စီတပ်ဘက်ကလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်မှုကြောင့်ချောင်းတောင်ရက်ွက်ကဒေသခံတယောက်လက်နက်ကြီးကြီးထိမှန်ပြော့ပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်။ကော့ကရိတ်မြို့ပေါ်မှာစစ်ကောင်စီတပ်ဟာတိုက်ပွဲဖြစ်ပွားမှုမရှိပေမဲ့လက်နက်ကြီးတွေနဲ့အမြဲပစ်ခတ်နေပြီးဒီလတည်းမှာပဲအရသာပြည်သူတယောက်သေဆုံးပြီးတော့7ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်ကြိုက်ထီအိုးတောင်ချေမှာရှိတဲ့ကင်မွန်းချောင်းနယ်မြေရဲစခန်းကစခန်းမှုအပအဝင်ရဲတပ်ဖွဲ့ဝင်၄ဦးပျောက်ဆုံးနေတယ်လို့စစ်ကောင်စီရဲတပ်ဖွဲ့နဲ့နှိစက်သူတွေကတန်လွင်တိုင်းကိုအတည်ပြုပြောဆိုပါတယ်စခန်းမှုရဲအုပ်စော်မင်းအောင်ပါဝင်ရဲတပ်ဖွဲ့ဝင်၄ဦးဟာစွန်လ22ရက်နေ့ကလေးကစခန်းကနေပျောက်ဆုံးသွားတာဖြစ်ပြီးလုံးဝအဆက်အသွယ်မရသေးဘူးလို့ဆိုပါတယ်သူတို့၄ဦးဟာလက်နက်ခဲယမ်းတွေယူဆောင်သွားတာမရှိဘဲစခန်းကနေပျောက်ဆုံးသွားတာဖြစ်ပါတယ်စခန်းမှုအပါဝင်ရဲတပ်ဖွဲ့ဝင်၄ဦးပျောက်ဆုံးမှုဟာအထက်ဖြစ်အားပေးမှုကြောင့်တဝင်းမထမ်းဆောင်ခြင်းလို့ထွက်ပြေးတာဖြစ်နိုင်တယ်လို့စစ်ကောင်စီရဲတပ်ဖွဲ့နဲ့နှိစက်သူတို့ကပြောပါတယ်စခမ်းမှုအပါဝင်ရဲတပ်ဖွဲ့ဝင်၄ဦးပျောက်ဆုံးမှုကိုစစ်ကောင်စီဘက်ကအပြင်းထန်လိုက်လံရှာဖွေနေပေမဲ့လက်ရှိအချိန်ထိပြန်လည်တွေ့ရှိတာမရှိသေးပါဘူးချင်းပြည်နယ်တွန်းဆန်မြို့နယ်ရှေထောဆန်ရွာမှာမြစိမ့်ဆန်ပြကျေးရွာကိုအတုပသွားပြီးပြန်လာတဲ့ကားတစ်စီးမော်တော်တဆဖြစ်ပွားမှုကြောင့်ယင်ပေါ်မှာပါလာတဲ့သူ9ယောက်သေဆုံးသွားပါတယ်ဇွန်လ24ရက်နေ့နေ့လယ်12နာရီဝန်းကျင်မှာမြစိမ့်ဆန်ပြကျေးရွာကရှေထောဆန်အတုပသွားပြီးပြန်လည်လာတဲ့ဦးမှန်ခင်းရဲ့ကားဟာတစ်သားနဲ့ဆောက်လုပ်ထားတဲ့ရာစကြိုတံတားပေါ်ဖြတ်မောင်းတဲ့အချိန်တံတားကျပြီးတော့ယင်တိတ်မောက်သွားတာပါ
ကားမတော်တဆတိမ်ပေါင်းလို9ယောက်တိတ်ဆုံသွားပြီးမတိဘဲကြံတဲ့သူ2ယောက်ကိုတော့ရာဇဂျူစီပီခန်းမှာဆေးကုသမှုပေးနေတယ်လို့ရှေတော်ဆန်ဒေတာခန်ကခွနုတုံကိုပြောပါတယ်ကားမတော်တဆမှုကြောင့်တိတ်ဆုံသွားသူတွေကတော့ကားပိုင်ရှင်ရင်မဥမှန်ခင်းအပြင်ကလေးတယောက်အပါဝင်တခြားတိတ်ဆုံသူတွေကတော့အမျိုးသမီးတွေဖြစ်ကြပါတယ်ရှေတော်ဆန်ရွာဟာရာဇဂျူကနေ3မိုင်လောက်ကွာဝေးပြီးကလေးမျိုးနဲ့ -20 ကျော်ဝေးပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါခရီးနီပြည်နယ်မဲဆဲမြို့ကစစ်ကောင်စီတပ်လက်ကျန်စခန်းဖြစ်တဲ့နန်းပေါင်စခန်းမှာတပ်သားထွက်ပြေးမှုနဲ့လက်နက်ချအညံ့ခံတဲ့တပ်သားတွေရှိနေတယ်လို့ခရီးနီတပ်မတော်ကပြောပါရယ်အသေးစိတ်ကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြာကသတင်းပေးပို့ထားပါရယ်ခရီးနီတပ်မတော် KAC ရေချုပ်ဘုံမူကြီးဘုံနိုင်ကကနရဝတီတိုင်းကိုမနေ့ကအခုလိုပြောပါရယ်သူခေါ်နန်းပေါင်ပေါ်နန်းပေါင်ပြင်းမှာဘယ်နည်းကြီးကြီးတယ်တရားနေချင်းနမနမရှိတယ်မှာအဲ့ဒီကနေပြီးတော့မှဒီကြရနေတူပါတယ်ပြည်တော်ရဲ့မှာကျွန်တော်ရှိပြည်နာလည်းမဟုတ်နားမှာလည်းဖမ်းမိတဲ့ကိစ္စဆိုနဲ့ပါမမပြည်နာချုပ်ပါမနာပြည်နာပြည်ကောင်းနေလို့ပြောတယ်လေလို့တိကျပြည်နာတယ်ဘောတော့အနာလာတော့ပြည်ဖို့နေလာဖို့မရတော့ဘောတော့ကျိုးဘယ်လိုပဲကြာတော့တိုက်ပြည်မယ်နော်လေတိုက်ခံမှာလေလို့စိတ်ထဲမှာလေချုပ်ထားတော့ပြည်နာလည်းများပါတယ်ပြည်ပြည်နိုင်တယ်ဘောတော့ယမန်နေ့ဇွန်လ23ရက်နေ့မှာလဲမဲဆဲမျိုးကစစ်ကောင်စီရဲ့ပေမကုန်းကိုသိမ်းပိုက်နိုင်ခဲ့ပြီးမဲဆဲမျိုးမှာစစ်ကောင်စီရဲ့နှက်ပေါစခန်းတစ်ခုတည်းသာကျန်ရှိတော့တယ်လို့ Greeny တော်လိုင်းရဲ့တပ်ဖွဲ့တွေကပြောပါတယ်။မဲဆဲမျိုးကစစ်ကောင်စီစခန်းအလုံးနီးပါးကိုသိမ်းပိုက်ထားနိုင်တဲ့အတွက်ကျန်ရှိတဲ့တပ်စခန်းတစ်ခုကတပ်သားတွေဟာလဲကြောက်လန့်ပြီးထွက်ပြေးတာဖြစ်နိုင်တယ်လို့ဗိုလ်မှူးကြီးဘုံနိုင်ကဆက်ပြောပါတယ်။အာမဆက်ပြောနေကျွန်တော်တိတ်လိုက်ပြီးတော့မဆက်စက်ကစားတာမရှိတော့ဘူး။ရဲတော့မရှိတော့နေမှာပြေကိုပြေတော့ကျွန်တော်ရှေ့အခုတော့ကျွန်တော်လက်ထက်မှာပေါ်တော့အဲ့ဒီမဆက်တမျိုးလို့ကျွန်တော်လက်ထက်မှာရှိပါတယ်အဲ့တော့ကျန်တဲ့ခုနကတခါနောက်ပေါင်ကြတော့တို့ကလည်းမင်းရဲတော့ပြေတယ်လက်ပေါင်မှာပေါ်တော့မဲဆဲမျိုးမှာရှိတဲ့စစ်ကောင်စီရဲ့မဲဆဲမျိုးမှာရဲစခန်းထိုင်းမြန်မာနယ်စပ်နယ်ချအမှ PB14 တပ်စခန်း PB15 မဲတနယ်စခန်း PB16 တော်လိုင်းရဲစခန်းတွေကိုအခုလဇွန်လ23ရက်နေ့ကစပြီးတော်လိုင်းရဲတပ်ဖွဲ့ဘက်ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်စစ်ကောင်စီကိုအမြင့်ပြတ်တိုက်ခိုက်မှာဖြစ်တဲ့အတွက်လူထုတွေအနေနဲ့ခရုစိုက်သွားလာကြဖို့နဲ့စစ်ကောင်စီတပ်သားတွေလက်နက်ချဖို့ဂရီနီတပ်မတော်ကအသိပေးပြောဆိုပါတယ်ရှမ်းပြည်နယ်မြောက်ပိုင်းနမ်တူမြို့နယ်ပေါ်တွင်းကျေးရွာအုပ်စုစိုင်ကောင်းရွာမှာမြေမြုပ်မိုင်းပေါက်ကွဲပြီးတော့အမျိုးသားတယောက်ပြင်းပြင်းထန်ထန်ဒဏ်ရာတွေရရှိသွားပါတယ်အချိန်လေးကဘလောက်ထိဆိုးရွားနေပါသလဲမြေမြုပ်မိုင်းကဘလိုမျိုးပောက်ကွဲမှုဖြစ်ခဲ့တာလဲစာရာတွေကတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်နမ်တူမြို့နယ်ဘော်တွင်ချွေရွာအုပ်စုစိုင်ကောင်းရွာကဒေသခံမျိုးသားတယောက်ဟာခြံရှင်းရင်ပောက်ကွဲသေးတဲ့မြေမြုပ်မိုင်းကိုပောက်တူးနဲ့ပောက်မိရာကနေမြေမြုပ်မိုင်းပောက်ကွဲမှုဖြစ်ပွားခဲ့တာလို့ဒေသခံတယောက်ကပြောပါရယ်နမ်တူမြို့နယ်မတော်နယ်ကွာရဲ့ဓာရဲမှာလမ်းကြီးရွာစိုင်ကောင်းနယ်ဒီကအုပ်စုကတို့ဒီဘော်ရင်အုပ်စုတို့မှာပါတာဘော်ရင်ကြီးအုပ်စုတို့မှာပါတာတိတာတို့တို့ကြားတဲ့နောက်ကတော့တို့ပြောရတော့အဲဆန်းရှင်းဖို့ကပေါက်ပြပေါက်ရင်ပေါက်မိတယ်လို့ပြောတာပဲဆန်းပေါက်ပြပေါက်ရင်ဖြစ်တာပဲဟုတ်တယ်ဟာတို့ကကျွန်တော်ကြည့်တော့အဲ့မှာခြံလေးရှိတာခြံလောက်ကနေမှခြံရှင်းနေဖြစ်တဲ့ပုံစံမျိုးဖြစ်တာတက်ကတော့65နဲ့တဲ့အဲတို့ကြည့်ရတော့6ကများတော့65အဲကတော့လာကြည့်ရမှာသိကြည့်နေတယ်ဇွန်လ19ရက်နေ့နေ့လယ်ပိုင်း2:00ဝန်းကျင်လောက်မှာပေါက်ကွဲမှုဖြစ်ပွားခဲ့တာပါဒီပေါက်ကွဲမှုကြောင့်ခြံရှင်းတဲ့အသက်65နှစ်ဝန်းကျင်အရွယ်အမျိုးသားဟာခြေထောက်နဲ့လက်တွေမှာဒဏ်ရာရှိသွားပြီးလာရှိုးပြည်သူဆေးရုံကြီးမှာဆေးကုသမှုခံယူနေရပါတယ်။မြေမြုပ်မိုင်းပေါက်ကွဲတဲ့နေရာကစိုင်ကောင်းရွာကျော်ဟင်ပုတ်ရွာလမ်းခွဲအနားကညောင်မေအောက်မှာဖြစ်ပြီးအနီးအနားကပင်20ဝန်းကျင်မှာတော့စစ်ကောင်စီရဲ့တက်စကန်တစ်ခုရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ကလန်ပြည်ဆိုတော့တက်ကိုင်ရောအဲ့ဒီမှာတော်တော်လာရှိတာပဲ။ဒီကားလေးဆိုတော့ဒီဘက်မှာတော့တတိကတော့အဲ့နယ်လေးမှာပါပြရတော့ဟောဘောအများဆုံးသွားလာတော့ဒီစစ်ကံနာ
နဲ့ပေါ်ပြီးကြတော့တခါတည်းဒီမှာတော့လာတာပဲကြောက်ရတာတချမ်းကဒီကမလာဘူးဒါတော့ရှိတယ်ဒီမှာဒီနမ်တူမန်တုံကိုရလန်းဆိုတော့သူမာတော့အဓိကနေရလို့အန်လို့ဒီကမှာ AI လို့နေနေလေနမ်တူမျိုးနဲ့ဆိုင်ကောင်းဒေတာဘက်မှာစစ်ကောင်စီတက်အပြင် TNL တန်း KIA ကချင်နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တို့တွာလာလှုပ်ရှားတဲ့နယ်မြေတစ်ခုဖြစ်ပါတယ်။လက်နက်ကင်တပ်ဖွဲ့တွေများတဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာတလားကိုတစ်ချိန်အ ਨੇ ဆုံးမြေမြုပ်မှိုင်းပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဘယ်အဖွဲ့အစည်းတွေကထောင်ထားမှမသိတဲ့မြေမြုပ်မှိုင်းတွေကြောင့်အပြစ်မဲ့ပြည်သူတွေထိခိုက်နစ်နာတိုက်ဆုံမှုတွေရှိနေလို့လူတို့တွေနေတဲ့ရွာတွေနာရွာတွေထဲအပြင်လောက်ကဲစားတော့ကြတဲ့တောင်ရတွေနဲ့လူတို့အုံပြုလက်ရှိတဲ့လမ်းဘေးဝန်းကျင်မှာမြေမြုပ်မှိုင်းတွေမထောင်ထားကြဖို့တောင်းဆိုနေကြပါတယ်။အနာသိစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လိုင်ကကုန်စီပို့ဆောင်တဲ့လမ်းခီးတွေမှာငွေကြေးမကောက်ခံဖို့တတိပေးထားပေမဲ့စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်ရဲ့ငွေကြေးကောက်ခံမှုတွေပို့ပြီးတော့အစိုးရလာတယ်လို့ခရီးသွားတွေနဲ့ကုန်စီပို့ဆောင်နေသူတွေကတန်လွင်ထိုင်းမှုပြောကြပါတယ်ဒီကြောင့်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်ဒီကြောင့်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်စစ်ကောင်းဆောင်ကကုန်စင်းနှုံးတွေကြီးမြင့်နေရတာဟာလမ်းခီးတွေမှာရှိတဲ့ဂိတ်တွေမှာမလိုလားအပ်တဲ့ကုန်ကျစရိတ်တွေရှိနေတာကြောင့်ဖြစ်ပြီးမလိုလားအပ်တဲ့ကုန်ကျစရိတ်မရှိဖို့အတွက်ပြည်내နဲ့တိုင်းလိုက်တာဝန်ရှိသူတွေကအလေးထားချက်မှတ်ဆောင်ရွက်သွားဖို့ပြီးခဲ့တဲ့ဇွန်လ12ရက်နေ့ကနေပြည်တော်မှာပြုလုပ်တဲ့အခြေခံစားတောက်ကုန်ပစ္စည်းများတိုးမြင့်ထုတ်လုပ်ရေးအစည်းအဝေးမှာသတိပေးထားတာပါဒါပေမဲ့စစ်ဆေးရေးဂိတ်တွေမှာစစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်တွေကအရင်ကတည်းကငွေကြေးပုံမိုးကောက်ခံလာသလိုမပေးပါကလည်းလမ်းခီးကြံ့ကြအောင်ပြုလုပ်တာရိုက်နှက်တာတွေကအစာပြုလုပ်နေတယ်လို့ကုန်တင်ရင်မောင်းသူကပြောပါတယ်ဟိုကဒီတိုင်းလိုလိုကကားတွေကတော့ပေးနေတာတောက်လျှောက်ပဲကိုရေအောင်ရောက်တဲ့ကြီးကမော်အများကြီးဆက်ထွက်တဲ့အဆိုတွေကဟိုကအောင်းလာရရတယ်များတယ်ကိုကျွန်တော်တို့လည်းအခုလက်ရှိရောစမှာအခုကျွန်တော်ကလူကပါတယ်လူကပါတော့ဒါမှမဟုတ်ဟိုကတိုင်းပြေဖို့ပစ္စည်းတွေဒီလိုကြီးနေနေဘောပါနေတော့မအကုန်လုံးလည်းတောက်လျှောက်ပေးရတယ်ကိုကားရအပေါ်လို့မရှိဘူးအနေမရဘူးကျောင်းနဲ့ကျောင်းနဲ့ရောက်တတ်တာပေါ့မကျောင်းနဲ့လည်းမကျောင်းနဲ့မဆင်မပြေရခြင်းရတော့လေများတော့ဝင်မောက်ကတောက်ကနာပါတော့လည်းမရအဲ့လိုပုံစံမျိုးဖြစ်တော့တောက်လျှောက်တော့ပြေးရတာပဲအပြင်ပြောင်းသွားနေရတာပဲမကြည့်အဲ့ဒီစကားပြောသူသူနားလည်းမပေါ်ဝင်အဲ့ဒီလက်ပြီးပါတာအစားရှိတယ်ဒါအပြင်ငွေကြေးမပေးဆောင်ပါကလည်းကုန်စီပို့ဆောင်ရေးကားတွေကိုပေးမသွားတော့ဘဲလုံခြုံရေးအခြေအနေရစစ်ဆေးရဲဆိုပြီးအချိန်ကြာမြင့်စွာစစ်ဆေးမှုတွေပြုလုပ်တာကြောင့်ကုန်စီစီစဉ်မှုမှာကြံ့ကြာမှုတွေဖြစ်ပေါ်နေရတယ်လို့သူကဆက်ပြောပါတယ်။ကုန်စီပို့ဆောင်ရေးလုပ်ကိုင်နေသူတို့ကလည်းကုန်စီပို့ဆောင်တဲ့အရင်အပြင်ကုန်မြစ်စည်းတွေဟာနိုင်ငံတော်အခွန်ဆောင်ပြီးသွားလာနေပေမဲ့လမ်းကြောင်းတစ်လျှောက်ရှိခေတွေမှာငွေကျပ်သိမ်းတဲ့ချီပေးနေရတယ်လို့တာလွန်တိုင်းကိုပြောပါတယ်။အခုကျွန်တော်တို့မြောင်းလီနဲ့ကော့ကရိတ်ရာဂျူရောင်းကိုတသိန်းကျော်လောက်ကုန်တယ်ဗျာ။အဲ့လိုဘာလို့ဆိုတော့တကယ်ကိုတခါကြ2000တောင်းနဲ့3000တောင်းနဲ့ကနောက်ကျသူကဆိုးမှုဆိုမှုလို့လည်းချင်းချင်းကြွားကျွန်တော်တို့ဟိုဘောဗျာမော်တော်ပြည်တော်ဗမာမော်တော်ပြည်တော်ကျဲတော်မှာဆရာကြီးတောင်းတော့5000လောက်ကိုပြောလို့ရတယ်ဒီအခုနေသားတော်တက်ဆိုတာဆိုးတယ်ကျွန်တော်တို့လည်းနိုင်ငံတော်ခွန်ဆောင်ပြီးတော့တွားကြတာပဲကားဆိုတဲ့နိုင်ငံတော်ခွန်ဆောင်တာလေဟုတ်တယ်မလားကုန်ဆိုတဲ့နိုင်ငံတော်ခွန်ဆောင်ပြီးတော့တွားတာဟုတ်အဓိကလမ်းကြောင်းပါပဲအဓိကလမ်းကြောင်းဆိုတာကရှင်းရှင်းပြောရရင်တော့အဲတောင်းတာပြီးတာကြီးကနိုင်ငံအတွက်လုံခြုံနိုင်ငံသားအတိုင်းအတွက်လုံခြုံမယ်လုံခြုံရေးလုံခြုံရေးဆိုမှလုံခြုံရေးမရှိဘူးနဲ့အဲ့လိုတောင်းတာရမ်းတာတွေဆိုးလုံးနေတယ်ကြာစစ်စေးကိတ်တွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ငွေကြေးအဆင့်တန်းကောက်ခံနေတာကြောင့်ကုန်တွေကလည်းကုန်စီတွေအပေါ်ကိတ်ကြေးတွေပါထပ်မံပေါင်းထည့်ပြီးရောင်းချနေရတဲ့အတွက်ကုန်စင်းလုံးကြီးမြင့်မှုတွေကိုပြည်သူတွေခံစားနေရတာဖြစ်ပါတယ်။တစ်ဖက်မှာတော့ကုန်စီပို့ဆောင်ရေးမော်တော်ယာဉ်အများစုဟာကုန်စီရှားပါလာတာ73စီစင်းလုံးမြင့်တက်နေတာအပြင်လမ်းတစ်လျှောက်မှာရှိတဲ့ခေကြီးတွေကြောင့်ရငွေနဲ့ထွက်ငွေမကိုက်တော့တဲ့အတွက်မော်တော်ယာဉ်တချို့ရန်နာတာတွေရှိနေပါတယ်။နိုင်ငံတော်ကမှစစ်တပ်အာဏာသိမ်းကာလအတွင်းပြည်ထောင်စုလမ်းမကြီးတစ်လျှောက်လုံခြုံရေးအကြောင်းပြချက်နဲ့ဂိတ်တွေတိုးချက်ဖွင့်လှစ်လာသလိုဖွင့်လှစ်ထားတဲ့ခေတိုင်းကိုလည်းငွေကြေးပေးဆောင်နေရတာကြောင့်ကုန်စီပို့ဆောင်ရေးမော်တော်ယာဉ်အပါအဝင်ပြည်သူတွေပါအခက်အခဲမျိုးစုံရင်ဆိုင်နေရတာပါအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။